တခြားသူတွေ TikTok ပေါ်မှာ like တွေ view တွေအများကြီးရနေတဲ့အချိန်မိတ်ဆွေဗီဒီယိုက like တွေနေပြီး view တွေတော်တော်လေးကိုကြားနေတယ်ဆိုရင်စိတ်မပူပါနဲ့ကျွန်တော်ကူညီပေးနေပါတယ် TikTok ပေါ်က view တွေ like တွေကိုဈေးနှုန်းတက်တာနဲ့ကျွန်တော်စီမှာဝယ်ယူလို့ရနေပါပြီကိုဒီနဲ့ဗီဒီယိုတွေကို view များလာအောင် boost လုပ်တာပဲဖြစ်ဖြစ်ကိုရဲ့ TikTok account ကို like တွေတိုးရှင်းတာပဲဖြစ်ဖြစ်လို့ like တွေတိုးတာကကို account ရဲ့ like တွေ follower တွေရဲ့ကိန်းဂဏန်းတွေကိုသာတိုးသွားတာဖြစ်တဲ့အတွက်ဘန်းခင်ရမှာကိုလည်းစိတ်ပူစရာမလိုပါဘူး TikTok တစ်ခုပဲလားဆိုတော့မဟုတ်ပါဘူး Facebook တို့လိုအခြားသော social media platform တွေကလည်း follower တွေ like တွေတိုးလို့ရပါတယ်အခုလို follower တွေတိုးလိုက်ရှင်အားဖြင့်ကိုယ့်စီမှာဈေးဝယ်တဲ့ customer တွေရဲ့ယုံကြည်မှုတွေကိုလည်းအလွယ်တကူရရှိမှာဖြစ်ပြီးတော့ဒီဇိုင်းတူ quality တူရဲ့အခြားသော online ဈေးအောင်သူတွေထက်ကိုကပို့ပြီးတော့တာနေမှာပဲဖြစ်ပါတယ်ဘလို့ပဲဖြစ်နေပါစေ customer တယောက်အနေနဲ့ကတော့ follower တွေ like တွေပိုများတဲ့ page တွေ account တွေကိုသာပို့ပြီးတော့ယုံကြည်ကြမယ်ဆိုတာကိုညင်းလို့မရပါ